ရိကနိုင်ငံတွေကအီဘိုလာရောဂါသည်တွေကိုကယ်ဆယ်ရေးအတွက်စမ်းသပ်ကုသတဲ့နည်းလမ်းတွေအသုံးပြုတာကို WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ကခွင့်ပြုလိုက်ပါတယ်။အလင်းအမြန်သေစေတတ်တဲ့အီဘိုလာဗိုင်းရပ်စ်ပိုးဟာမကြုံဘူးလောက်အောင်ပြန့်ပွားခဲ့ပြီးသေဆုံးသူဦးရေ1200ကျော်သွားခဲ့ပါပြီ။ဒီယောဂကုသရေးမှာဆန်းသက်တဲ့ကုလုံးတွေနဲ့ဆေးဝါးတွေကိုသုံးခွင့်ပြုတဲ့မတဲ့ဒီအငင်းပွားမှုတွေလည်းရှိနေခဲ့တာပါ။ VUE သတင်းထောက်ကာရိုပီယန်စင်ရဲ့သတင်းပေးပို့ချက်ကိုကိုညာဝင်းအောင်ကဆက်ပြောပြပါမယ်ရှင်။ Ebola virus ပိုးကိုကုသဖို့တည်ထန့်ထုတ်ထားတဲ့ကာကွယ်ထိုးစစ်နဲ့စားစေးမရှိဘူးဆိုရင်တော့ဆရာဝန်တွေကတာမန်ကူထုံးတွေလောက်သာတန်းနိုင်ကြမှာပါ။ Ebola virus ဆွဲကပ်ခဲ့သူတွေရဲ့ထက်ဝက်လောက်ဟာသေဆုံးခဲ့ရပြီးအသစ်တီထွင်ထားတဲ့ဆေးနဲ့ Ebola Luna 6ဦးကိုစမ်းသပ်ကုသခဲ့ပါတယ်။3ဦးကတော့အနောက်နိုင်ငံသားတွေဖြစ်ပြီးနောက်ထပ်3ဦးကတော့အာဖရိကကဆရာဝန်တွေဖြစ်ပါတယ်။အနောက်နိုင်ငံသား3ဦးထဲက2ဦးဟာ Liberia မှာအလုပ်လုပ်နေတဲ့ Korean ဘုန်းတော်ကြီးဖြစ်ပြီးသေဆုံးသွားခဲ့ရပါပြီ။စမ်းသပ်ကုသမှုခံယူနေရတဲ့ကျန် Luna 5ဦးကတော့တိုးတက်မှုရှိလာပါတယ်။ဒါပေမဲ့ဒီဆေးကတကယ်အလုပ်ဖြစ်မဖြစ်ဆိုတာသေချာမပြောနိုင်သေးပါဘူး။သူတို့အခုစမ်းသုံးနေတဲ့ဆေးက Zmap လို့ခေါ်ပါတယ်။အဲ့ဒီမတိုင်ခင်သုံးခဲ့တဲ့ဆေးတွေကတော့အလုံးမဖြစ်လို့လက်လျှော့ခဲ့ရတယ်လို့ဆေးကုမ္ပဏီတွေကပြောပါတယ်။ကာကွယ်ထိုးဆေးပေါင်း1000လောက်ကိုလည်းအနောက်အာဖရိကမှာစမ်းသုံးခဲ့ပါတယ်။ဒီဆေးတွေဟာအရင်ကလူတွေအတွက်သုံးခဲ့တာမျိုးမဟုတ်ပါဘူး။ဆိုးရတဲ့ Ebola ရောဂါအခြေအနေကြောင့်ဒီဆေးတွေစမ်းသုံးဖို့ဖြစ်လာရတယ်လို့ WHO အဖွဲ့ကပြောပါတယ်။ကိုလံဘီယာတက္ကသိုလ်ကဒေါက်တာ Robert Klisman ကဒီဆေးတွေသုံးရမှာလိုက်နာသင့်တဲ့အချက်တွေကိုပြောပါတယ်။ Does it work?What should we tell people? What if it makes people worse? ဒီဆေးကတကယ်အလုပ်ဖြစ်ရလားလူတွေကိုကျွန်တော်တို့ကဘယ်လိုပြောတင်လဲတကယ်လို့ဒီဆေးကြောင့်အခြေအနေပိုဆိုးလာရင်ရောဆိုတာမျိုးပေါ့ဒီဆေးတွေနဲ့ကုရင်ပျောက်ချဲမှာပျောက်မယ်အရေးဆွံ့ရမယ်ဆိုတာလူနာတွေကိုအသိပေးထားရမှာပါနောက်ပြီးကုသဖို့ဆေးအလုံးလောက်မရှိဘူးဆိုရင်ဘယ်သူကိုဦးစားပေးကုမလဲဆိုတာဆုံးဖြတ်ရပါလိမ့်မယ်စမ်းသပ်ဆေးဆိုတဲ့စကားလုံးကိုအာဖရိကစကားနဲ့ဘာသာပြန်ဆိုဖို့ခက်ပြီးယောဂပျောက်ဆေးလို့သာပြန်ဆိုနိုင်ကြောင်းဒေါက်တာကလစ်မန်ကပြောပါတယ်ယောဂပျောက်ဆေးဆိုပေမဲ့ပျောက်ချင်မှပျောက်မယ်အချိန်နေဆိုရင်လည်းဆိုးလာမယ်ဆိုတာလူနာတွေကိုပြောထားဖို့လိုတယ်လို့သူကဆိုပါတယ်လိုင်ဘီးရီးယားနိုင်ငံကကျန်းမာရေးလုပ်သားတွေကိုသင်တန်းပေးနေတဲ့ဂျပိုင်းကုလို့ခေါ်တဲ့ NGO အဖွဲ့ကကုသယောဂကုသရေးကျွမ်းကျင်သူဒေါက်တာချန်ဒရာကန်လူပါရီလီယာကတော့အခုလို့ Ebola စမ်းသပ်ကုသဆေးတွေနဲ့ပတ်သက်ပြီးစောင့်ကြည့်စစ်ဆေးမှုတွေလုပ်တင်တယ်လို့ဆိုပါတယ် That's an experimental medication still ဒီဆေးတွေကစမ်းသုံးနေတဲ့အဆင့်မှာရှိသေးတာပါဒါကြောင့်လူနာတွေကိုဆေးပမာဏအများကြီးသုံးဖို့မသင့်တော်သေးပါဘူး။ဒါကိုဒေါက်တာကလစ်မန်ကသဘောတူပါတယ်။ We need to give it a controlled way where we can see who got it. ဒီဆေးတွေကိုကျွန်တော်တို့ကထိမ့်ပြီးပေးတင်တယ်။ပြီးရင်တို့နဲ့ဒီဆေးနဲ့တည့်ရလား။ဘာတွေဆက်ဖြစ်တယ်လဲ။ဆေးတိုးလာပြီလား။ဒီဆေးကြောင့်ပိုဆိုးသွားလားကြည့်ဖို့လိုပါတယ်။အခြားယောဂါတွေအတွက်ကာကွယ်ဆေးတွေကတော့ပိုကောင်းလာတာတွေ့ရပေမဲ့အခုလို Ebola ရောဂါကူးစက်မှုမကြုံဘူးလောက်အောင်ဖြစ်မလာခင်ကတည်းကဤဘိုလာအတွက်ကုသဆေးတွေကတော့စမ်းသပ်တဲ့အဆင့်မှာပဲရှိခဲ့ပါတယ်ခင်ဗျာ